ဆယ်တန်းကျောင်းသားကျောင်းသူတွေကိုသာတည်တံ့တင် जा ပေးနေတယ်ရန်ကုန်တိုင်းဒေါ်ပုံမြို့နယ်ကမေင်ခမဲ့ပညာဒါနကျောင်းမှာကျောင်းသားကျောင်းသူတွေအတွက်ပညာရေးအထောက်အကူပစ္စည်းတွေလိုအပ်နေတယ်လို့သိရပါတယ်ဟုတ်ကဲ့ဒီနေ့ဆိုကျွန်တော်တို့ဤကိုစာအဆိုင်မင်းရိုက်တယ်1900တော့ကုန်ပါတယ်အဲ့ဒါဒီနေ့ကုန်ကြေးစိတ်ဆိုတာရေးဆိုရင်မနက်နှစ်ဘူးညနေနှစ်ဘူးဆို1600လာပါဘူးစောပြင်းလို့မြင်ဘူးလို့ဆိုတနေ့ဆိုငွေ3000လောက်ကုန်နေပါလေဒါလည်းအလူရှင်နဲ့သွားနေတယ်ပေါ့လူအကျက်ကတော့ရှိနေတာပဲပေါ့လေရက်90လောက်တော့ကျန်တော့တယ်ဆယ်တန်းဆောင်မေးပွဲကလည်းနီးလာတာနဲ့အမျှကလေးတွေရဲ့ပညာရေးအတွက်လိုအပ်မှုတွေကလည်းရှိလာတာဖြစ်ပါတယ်ကျောင်းသားဦးရေ100ကျော်ရှိတဲ့ဒီအမေအိမ်အခမဲ့ပညာဒါနကျောင်းလေးမှာ122ဦးကအခမဲ့လာရောက်တင်ကြားပေးနေကြတာပါဟုတ်ကဲ့ပါအဲ့ဒါတော့ဒီအမေပညာဒါနကျောင်းဖွင့်တာလည်းတခြားကျောင်းတွေလိုမျိုးနှစ်ဆတဲ့ကမဟုတ်ဘူးလာဝလာမှာစပြီးဖွင့်တဲ့အတွက်ကြောင့်မလို့အမှန်တမ်းပြော course တွေကတော့မပြတ်ပြတ်အောင်လုပ်သင်ပေးပါတယ်အဲ့လိုမပြတ်ပြတ်အောင်သင်ပေးတဲ့အချိန်မှာလည်းကျောင်းသားတွေဒီတိုင်းအလောတကြီးသင်တာမဟုတ်ဘဲနဲ့အချိန်ရောအများကြီးခေါ်တယ်ခေါ်ပြီးတော့မှ course တစ်ခုချင်းမျိုးပြတ်အောင်သင်တယ်နားလည်အောင်သင်တယ်အဲ့လိုမျိုးဒီစာရတော့သင်ပေးပါတယ်ဘာသာရပ်စရာဒီအမေခမဲ့ပညာဒါနကျောင်းကိုလူလူကောင်းဆောင်တောင်ဆန်းစုကြည်ရဲ့လက်ညှိုးမှုနဲ့ NLD လူငယ်ကွန်ရက်တွေကဦးစီးပြီးစည်ရဲနှံပါတဲ့ကလေးသူငယ်တွေအတွက်အဓိကထားရည်ရွယ်ပြီးဖွင့်လှစ်ခဲ့တာလည်းဖြစ်ပါတယ်။စည်ရဲနှံပါမှုတွေတိုးမြင့်လာနေတဲ့မြန်မာနိုင်ငံမှာပညာရေးအသုံးစရာတွေကြီးမြင့်လာတာကြောင့်လည်းစည်ရဲနှံပါတဲ့သူတွေအနေနဲ့အခုလိုအမေခမဲ့ပညာဒါနကျောင်းတွေပေါ်အကူအမှုတိုးမြင့်လာကြတာပါဆောင်ဝဲနီးလာတဲ့ဆရာလေးလည်းပုံပုံကြီးစက်မှတ်လာပါတယ်။ဆက်ရှိနဲ့ဆက်ရှိပြီးကိုပြီးခွဲလိုက်ပါတယ်။ဆက်ရှိအိမ်မှာကျတော့ဂုံလူတန်းတွေ့ထားပါတယ်။ဆက်ရှိပြီးမှကျတော့စာမယားတွေအတွက်တေချာပြန်လည်ပြောပြန်လုပ်ပြီးတော့စာမယားတွေလည်းစာရပြီးအောင်နိုင်မှာလို့ထင်ပါတယ်။လူလူကောင်းသောဒေါ်အောင်ဆန်းစုကြည်ရဲ့လမ်းညွှန်မှုနဲ့ရန်ကုန်တိုင်းတင်ဖွင့်လှစ်ထားတဲ့မေရီခမဲ့ပညာဒါနကျောင်း15ကျောင်းရှိလာပြီဖြစ်တယ်လို့သိရပါတယ်ခင်ဗျာ။